갑니다. 들어가자, 동네가. 对呀，你把手机给我，再给我，顺便帮我点点歌。好，别了，三个别写了，咱们一样嘛，拿下来。对呀，你俩现在没几个人。对呀，都出不了八大那块来过。给吧，我俩现在就没三个人，明天刚好留在嘛。对呀，我，我看他多嘞。鸭嘴龙眼的吊皮男都理你的话，你不能一百多人的话，我不用了。这样我看我判的吧，我下了的吧。那么明看我判了的，起码你俺那个没不好摸的他了，我操。မတရရပြီးကြည်နေအောင်လွယ်လို့ကျွန်တော်ဘာမှလုပ်လို့မရအောင်ပဲအဲ့တော့အမေပြန်ပါပြန်ငါမေအဖေကိုစိတ်မချဘူးမေတို့ကြောင့်သူ့ရဲ့တက်လာမှကျွန်တော်သိတယ်ဖေတို့လုပ်ပေးခြင်းနဲ့ဆိုရင်ဖေတို့ဖေရမှာဆူတောင်းပေးမယ်ကျွန်တော်မှရှိရဲ့ကျော်ရည်မေလိုက်ပို့ပေးလိုက်ပါမေဖေမဆူတော်မင်းတော့ကျွန်တော်ကြောင်းလူနဲ့ဖုန်းဆက်မယ်ကျွန်တော်ခမားအဖေကိုနောက်ဆုံးအနေနဲ့ကုသပေးခြင်းနဲ့ကောင်းတော့မယ်ဆိုလဲသူကံပါဗျာမကောင်းဘူးဆိုရင်တော့ကျွန်တော်သူ့ကိုရန်ကုန်ပို့ရလိမ့်မယ်တကယ်တော့လေကောင်းမှုအများကြီးလာလာရှိပါတယ်။အများသိအားမငယ်ပါနဲ့ဗျာ။ဆရာတို့ကောင်းလို့သာအကောင်းဆုံးပြောင်းစီစဉ်ပေးပါဆရာ
ဒါဆိုခမားပြန်လို့ရပြီဖေဖေအချိန်နေရတော့အခုခွဲခန်းနဲ့ထွက်လာလို့မတက်တာဘူးဆိုရင်မနေ့ပြန်လေးရင်နဲ့ရန်ကုန်သွားရမယ်ကိုစိတ်မချတာမင်းမင်းပဲမင်းမင်းကိုတယောက်လက်ထားခဲ့ရမှာစိတ်ပူတယ်ကွာဟုတ်မောင်ဟိုအဲ့ဒါဆိုလေဝီရီအခုချက်ချင်းလိုက်ခဲ့ရမလားယမင်းမင်းကအခုချိန်မှာအရန်အားငယ်နေမောင်မောင်ရဲ့မောင်နဲ့ဝီရီကိုမင်းမင်းကသဘောမတူခဲ့ဘူးဆိုပေမဲ့ဝီရီမင်းမင်းပေါ်မှာမေတ္တာမပြတ်ကြောင်းဒီချိန်မှာပြရမယ်လေအဲ့ဒါမှမင်းမင်းကလည်းအချိန်တိုင်းတောင်တခုတွင်ဝီရီအပေါ်မှာမေတ္တာရောင်ပြန်ဟက်လာမှာပေါ့ဟုတ်ပြီးတော့လေသူ့မိလေးကိုမြင်လဲမင်းမင်းစိတ်ပြောင်းရင်ပြောင်းတော့မှာပေါ့နော်အော်မောင်ဟုတ်ဒီနေ့ကော်ဖီကြံလေအဲ့ဒါစင်လာပေးရတယ်သိလားမောင်လက်မှတ်ထိုးပြီးရင်ငွေကြေးချင်မယ်လို့လည်းပြောထားတယ်อ๋อไอ้กิซ่าเนี่ยเย็นจี้ป่าวกว่าอะกูจังจํามาแล้วไล่มาละแกบาเนี่ยတော့ลาเจมะนะผ่านจํามาละแกแม่เมียก็งงเลยอะฉินนี่ดูเองสั่นมาเนาตะมี้เลยตะมี้โหลจนเนี่ยปิสิอีกองลงแท้เนาะเมรุไปนอกไล่ตามไปหอบพี่ล่ะเบ้อเลยแม่เมอกูเว้ยเลยตะมี้เนี่ยฮะตะแกเปียวอ่ะล่ะแม่ตะแกบ่ตั๋วปิสิอีแท้โหลจนอะไรแท้หอบพี่ล่ะခုလိုမိသားစုရေးကြည့်နေတဲ့ချိန်မျိုးမှာဝရီကမိသားစုနဲ့အတူတူမရှိဘူးဆိုရင်ဝရီကိုဝရီတောင်းဝန်မကျေသလိုလူလိပ်ပြမလို့ခံစားရတဲ့မောင်ရယ်ဟုတ်အဲ့ဒါကြောင့်မလို့ဝရီလေမောင်ကိုမတိုင်ပင်မဲ့အခုလိုထွက်လာခဲ့မိတာဝရီကိုစိတ်မဆိုးအောင်လည်းတော့မောင်ကဲအဲ့ဒါဆိုပြီးရောအခုဘယ်နှရောက်နေမလဲဟုတ်အခုအနည်းစခန်းတော့ကြော်လာပြီမောင်ရယ်တမီးရောအိတ်နေလားဟာဟုတ်တမီးရှိတယ်ဟုတ်မောင်ပြောမလားယင်ပြောတော့ပါဘူးဟောဝရီဟုတ်ဟယ်လိုHello. ဖုန်းနဲ့ကြားတာ။ဟာ။ဆက်တမှုအေရီယာပြင်ပါတယ်ကွာ Hello. Hello. Hello, Bri. Hello. Hello. ကိုနေတွေ့ခမားပြီစိတ်ချရတဲ့အနေထားရောက်တော့ပါပြီ။ဘာမှမဆိုရင်ပါနဲ့။ Okay. ချစ်တူမဆရာ။
သမီးလေသမီးမမလေးသမီးသမီးကြောက်နေမကြောက်မကြောက်နဲ့နော်သမီးသမီးကိုလာခဲ့ပါဦးဘယ်လိုလဲမမသမီးစီလာတော့မရဘူးသမီးလေဟောမကြောက်နဲ့မကြောက်နဲ့သမီးမမရှိရင်ဟောသမီးသမီးမရဘူးလေသမီးမရဘူးဘယ်ဖို့ဆက်ပြီးခေါ်လိုက်မယ်နော်သမီးသမီးလေးမကြောက်နဲ့နော်သမီးနော်那边没没事呀，那我叫你呢。Hello。妈，谁打的妈？你我的，干嘛的妈？怎么了？你爸爸打了我们的，我的哟，可怜的那种家，怎么又我的呀？တော်တော်များဖြစ်နေတယ်ဘူရီချောက်ကနေကားရမှာညံ့နေတယ်။ဘယ်ကြောင်မလဲ။မိုင်းနိုင်လက်စချာ။မဟုတ်ရရှင်လာခဲ့မယ်။ဘယ်လိုပြစ်ကောင်းလဲ။ဟယ်လိုဟယ်လို။ဟယ်လိုဟယ်လို။ရေစကားမှာပြုံးနေတဲ့မိုင်းနေဆက်ချောက်မှာကားမောင်းလို့ပါအမြင်လိုက်ခဲ့ပါတော့ပြုံးနေတဲ့မိုင်းနေဆက်ချောက်ဗျာဆရာဆရာဟာဆရာကျွန်တော်ဘာကူညီပေးရမလဲခင်ဗျကျေးဇူးပြုပြီးတော့ ambulance တစ်စီးလာကျွန်တော်အများဆုံးရင်ပေးပါဆရာသူ့အတွက်လည်းခင်ဗျဖေးတက်စမလို့ရဘူးလေကျွန်တော်ဘေးအတွက်စိတ်ချသွားပြီဆိုတာဆရာပြောလို့ကျွန်တော်သိပြီပါအခုကကျွန်တော်မိမနဲ့ကလေးအတွက်ပါသူတို့ဘာဖြစ်လို့လဲကျွန်တော်မိမနဲ့ကလေးမင်းနဲ့ဆက်ချောင်းမှာကောင်းမလို့ဆရာဆရာဆရာအမ်ဘူလန့်စ်တစ်စီးအကူကြီးတောင်းတာပါဆရာကျွန်တော်ကူညီပါအများဆေးအေးထားပါဗျာကျွန်တော်အများဆုံးဆောင်ရွက်ပေးပါမယ်ကျေးဇူးတင်ပါတယ်ဆရာThank you.
သမီးသမီးရှင်သမီးဘယ်မှာလဲအပေါ်မှာအပေါ်မှာအပေါ်မှာဆင်းကြရဲဆက်လာသမီးရေသမီးလေးဟောဘာလုပ်နေလဲလာအောင်သမီးလေးရေဒါပါအောင်နော်ဒီသမီးလေးရေမွေးနေစောခရီးရသမီးလက်ဆောင်ပေးလို့လို့ရဲ့သမီးလေးနေစင်းမေမင်းတို့မင်းတို့လည်းစားအာကဲဟဲ့စားလိုက်တာစိတ်လည်းတိတ်တာပေါ့ဟုတ်ပါပြီ Thank you အေကိုနေတရင်ကိုသူဘယ်ချင်းကဖုံးဆက်တာလဲကျွန်တော်စေယုံမှာရှိတဲ့ချိန်ခံမှန်းကြီးည9နာရီလောက်ပါနောက်ဆုံးသူဘယ်ချင်းဆက်လဲည12နာရီလောက်ထပ်ပြီးဆက်ပါတယ်သူဘာတွေပြောသွားလဲ26မိုင်မှာသူကားမောက်သွားပြီရဲ့ကျွန်တော်မှာတန်ရာရထားတယ်တခြားပြင်းပြင်းထန်ထန်တန်ရာမရပါဘူးလေသမီးလေးရဲ့အော်တန်ကိုကြားနေရတယ်သူကျွန်တော်မှာတန်ရာရထားတော့သမီးလေးရှိတဲ့နေရာသူသွားလို့မရဘူးကျွန်တော်ရောက်တော့ကျွန်တော်မိမကောင်းပါဒဏ်ရာတွေနဲ့သူစုံးနေပြီဗျကျွန်တော်တမီလေးလည်းသွေးလိုမျိုးအသက်မရှိတော့ဘူးကျွန်တော်မကျင်းတဲ့တာအဲ့ဒါပဲကျွန်တော်ဖုန်းဆက်တော့အကောင်းကြီးဗျကျွန်တော်ရောက်တော့ကျွန်တော်မိမဒဏ်ရာတွေနဲ့သေနေပြီဒါပစ္စည်းလို့ကျွန်တော်လူတက်သွားတာကျွန်တော်တို့လည်းတက်နိုင်သမျှစုံစမ်းနေပါတယ်ဆရာဝန်ရဲ့မှတ်ချက်အရဆိုရင်တော့ခေါင်းကိုမာကျောတဲ့အရာနဲ့ထိမိတာလို့ကောက်ချက်ချထားတယ်ဗျဒါထိတာမဟုတ်ဘူးဗျတမင်တက်တက်လူတက်သွားတာပစ္စည်းလို့ကျွန်တော်လူတက်သွားတာရှင်းနေတာပဲပစ္စည်းတွေရောဘာတွေဆုံးရှုံးသွားသေးလဲသူဝတ်သွားတဲ့လက်ဝတ်လက်စားတွေခြံရောင်းလို့ရတဲ့ဆံငွေတွေပါပါသွားတယ်တံမိုးဘလောက်ရှိမလဲမသိဘူးသိန်း9,000နဲ့မရော့ပါဘူးဗျာကောင်းပါပြီဒီမှုကိုကျွန်တော်တို့အမြန်ဆုံးပို့ပေါအောင်စူးစမ်းပြပါမယ်ကျေးဇူးတင်ပါတယ်
တယ်သားရဲ့ဟမ်ဘာဖြစ်တာလဲကျွန်တော်ဝီဒီယိုအိမ်မှာမှတ်တယ်ဟာသူတို့ကမောက်တဲ့နေရာကျွန်တော်ရောက်သွားတယ်မေသားရဲ့တည်တဲ့လူကတည်သွားပြီပဲအဲ့လောက်အဆွဲလမ်းမကြည့်နဲ့သားရဲ့အဆွဲလမ်းကြည့်တာမကောင်းဘူးပြီးခဲ့ရတယ်ပြီးခဲ့ပြီပဲသားရဲ့တက်နေသမျှမိနေအောင်ကြိုးစားမှာပေါ့ဘယ်လိုမှမိတ်လို့မရအောင်မေကျွန်တော်စိတ်ထဲမှာဖြစ်ပြတဲ့မြအရာအလုံးမနေ့တနေ့ရလို့ဒါအောင်မမိနားလဲပါလေသားရဲ့ဒါပေမဲ့ဖြစ်ပြတည်းကကြာခဲ့ပြီပဲဒါလည်းသူတို့အတွက်ကောင်းမကူသူတွေလုခဲ့ပြီးခဲ့ပြီပဲตาด้วยเล่าอย่างออกมาเว้ยดีใจส่วนยังต้าอ๋อแม่ๆเตี่ยวแท้ทาผู้ใส่ไม่จ๋าတော့กวยต้าแลอยวยชื่อดีดาเว้ยไอ้หนองปิ่มเลยส่วนเนี่ยปิ่มไหนดีดาเว้ยไอ้หนองปิ่มผู้เกยซาต้าไม่สนใจหรอกแม่ไม่หุเตยอูตาต้าอ๋อตื่นต่อเลยลูกเนี่ยแม่ๆรู้ซิซินไปจินเนี่ยขัดตาเลยสู่ต้าเนี่ยเงยๆเลยอ่ะยินดีพี่ตาลูกจริงๆเนี่ยแหละไม่สวยเลยပပရောမမေရပါတအားခက်တာလေးနဲ့စစ်စင်ပေးခြင်းနဲ့ရှေ့ဘက်ဆိုရင်တော့သူတို့သားမိဒီကိုလာကြလိမ့်မယ်လေခက်တာနဲ့ကျွန်တော်လည်းငငယ်လေးတည်းမောင်နှမတို့နေလာခဲ့ကြတာသူ့ကိုလည်းနှမလေးတယောက်လိုပဲခင်တာပြီးတော့တားကိုတိုင်ကလည်းအိမ်တော်ပြုဖို့ကိစ္စကိုထပ်ပြီးမစဉ်းစားခြင်းတော့ဒါဝရင်းနဲ့ကိစ္စတော့ကလည်းတားဆန္ဒအတိုင်းတားဆုံးဖြတ်ခဲ့တာနော်တားဖေဖေကလည်းသူမသေးခင်မှာတားကိုစိတ်ချသွားစေခြင်းနဲ့တဲ့အဲ့တော့မမေတို့စစ်စင်တော့ဒါလက်ခံလိုက်ပနေသူရင်ထင်ပါရဲ့ကျေးဇူးတင်ပါတယ်ဗျာမောင်လို့သာခေါ်လိုက်ရဲ့ကိုကိုဘာဖြစ်သွားမလဲဆိုတော့စဉ်းစားလို့ဘာမရကျွန်တော်တို့ကအပြစ်မှလူချင်းမတွေ့ဘူးပဲဓာတ်ပုံတွေမှာအရန်တူတယ်ဆိုတော့ရဲ့ဒါပေမဲ့အပြစ်မှအတန်းအစားတရားရဲ့တူနေလိမ့်မယ်လို့လုံးဝထင်မထားဘူးကျွန်တော်ဘာလို့မဆက်သွယ်ရလဲ။ကျမမမဝရီရဲ့ဖုန်းဆက်တယ်။ဖုန်းကပိတ်ထားတယ်လို့ပဲအော်နေတယ်။ဟုတ်တယ်ဗျာ။ဒီနေရာမှာကောင်းမတော့ပျောက်သွား။ဟုတ်ပြင်းလွင်အိမ်ုံလဲဖုန်းဆက်တော့ဖုန်းကကင်မဲ့လို့မရှိဘူး။အဲ့မှာလို့မရှိ။တနေရာမှာတော့ပြီးစကားပြော။ဟုတ်ကဲ့။Thank you.
ြည့်ကတော့အားရပါပဲကိုဖေးရတဲ့ကိုကိုရလိုက်ပြီမဲ့မရင်းနဲ့သမီးလေးရဲ့အသက်ကိုကိုမကယ်နိုင်ဘူးကိုမေးအောင်မြေနဘူရီကိုအရန်တရေရရှရီမလေးမိသားစုဝင်ဆိုလို့ဒီညီအမနှစ်ယောက်ပဲရှိတော့တာအဖေတို့မိတို့ကတော့ငငယ်ကလေးကဆုံးသွားခဲ့ပြီရှရီရဲ့တူဦးဒီတော့မိသားစုဝင်ဖြစ်တယ်မမရဲ့အလောင်းတော်ရှရီမတွေ့လိုက်ရအောင်မမရဲ့အာသူဝကိုလည်းရရီမိအောင်မလာနိုင်ခဲ့ဘူးအဲ့ဒီတော့ရရီကိုရရီတောင်းဝင်မကြည့်ဘူးလို့လည်းခံစားရတယ်အဲ့ဒါကြောင့်မမစုံသွားတဲ့အဲ့ဒီနေရာလေးမှာကုသိုလ်ကောင်းမှုတွေလုပ်ပေးဖို့ရရီရောက်လာခဲ့တာပါအဖေမိတို့မရှိတော့ကြရာမမရရီကိုစောင့်ရှောက်ခဲ့တာပါအဖေမိတို့ထားခဲ့တဲ့အမွေပစ္စည်းတွေနဲ့ရရီကိုနိုင်ငံခြားမှာအကြောင်းထားပေးခဲ့တယ်နောက်တော့ရရီလည်းအဲ့ဒီမှာပဲအလုပ်ရခဲ့တယ်ကိုနေသူတွေနဲ့လက်ထပ်တုန်းကမမရရီကိုအကြောင်းကြားပါတယ်ရရီကအဲ့တုန်းကတောင်ပွဲဖြစ်နေတော့မလာနိုင်ခဲ့ဘူးအခုတော့ခွင့်ရရှိယူပြီးလာခဲ့ရတာမမရဲ့အငွေအသက်တွေရှိနေတဲ့ဒီမြို့လေးမှာရရီအကြာကြီးနေချင်သေးတယ်လေဒီမြို့မှာမင်းရဲ့အသီးမီးဆိုရှိတော့အခုဘမနေလဲရရီကအခုဟိုတယ်မှာပဲနေပါတယ်တကယ်ချင်းနေတော့မကြခင်လိုက်လာမှာပါကိုနေသူတွေရောမန္တလေးကိုဘယ်တော့ပြန်မလဲမန္တလေးနဲ့ပြင်မှုတွေကတော့တွားလိုက်ပြန်လိုက်ပါပဲအထူးသဖြင့်ဝရီတို့တာမီတို့တရရတဲ့အခါမကြခနိုင်ရောက်ဖြစ်တယ်ဒီမှာနေတော့ကိုညီလို့ရှိရင်ချိန်ပြပါ။အိမ်မနေချင်တဲ့ဆိုရင်လည်းကိုစီစဉ်ပေးပါမယ်။ရပါတယ်။တငယ်ချင်းတွေလည်းမကြခင်လိုက်လာကြတော့မှဆိုတော့ယရီဟိုတယ်မှာပဲတဲလိုက်ပါမယ်။နောက်မှအိမ်ကိုလာခဲ့ပါမယ်။ဝရီတပ先生，你多少呀？哦，看哪里？看哪里？等下今天要上班呢。看哪里？看哪里？风扇冷没？哎，不是，是是，风力把你扇冷了。တငယ်ချင်းပြောလေအဲ့ဒီနင်ပဲရောက်နေတာလေဘာလို့ဒီမှာတငယ်ချင်းနဲ့အားလုံးဆုံးနေပြီဟာအဲ့နှုတ်မုံစားဖို့စောင့်နေကြတာဤတုံတို့မေဝင်းနိုင်တို့အားလုံးပါတယ်ကြာလိုက်ပြလိုက်အေးဟုတ်တယ်ငါတို့ဆန်ဖရန်စစ္စကိုရှိမှနှုတ်စောင့်နေရယ်နော်နင်မြန်မြန်လာခဲ့ပါဟာနင်မြန်မာပြည်ကိုရောက်တော့ရောက်ခဲ့တငယ်ချင်းနဲ့အားလုံးတွေ့ချင်လို့ပြီးတော့လေဟိုငါကလေဟိုတောင်တမန်အဲ့ကနေဝင်ချင်လို့ကြည့်ချင်တယ်အားကြောင့်နင်မြန်မြန်လာခဲ့နော်အေးအေးအဲ့ဆိုရင်ငါအခုပဲလာခဲ့မယ်နော်ငါတို့အခုမှပဲဆောင်ရတော့တယ်ဟိုရောက်တာနဲ့လေစားမယ်ဝါမယ်ငါဟိုရောက်တာအင်းကြီးနဲ့ဝယ်မယ်စားမှာပေါ့ငါဟိုရောက်ရင်လေဘေးရရှိတာထုတ်ဝယ်မယ်ပြီးရင်အင်းငါကတော့အကျော်လေးလဲစားမယ်ပြီးတော့တောင်မင်းအင်းကနေဝင်ချင်းတဲ့တမလို့လေးရိုက်မယ်ပ
ြောရဲ့ဥစ္စာမှာเนาะเอ้กုံလုံးซ่ามาล่ะဗျမဲနောက်ကြတဲ့အတွက်အဲ့နောက်ကြတော့ဝယ်ကျွေးရမယ်ဟုတ်တယ်ယတိဝယ်ကျွေးရယတိယတိဝယ်ကျွေးရမယ်เนาะเฮ้ยယတိနေရလေဘာဖြစ်နေရလဲဥလူအော်ဥလူပြောင်းရှင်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 လေးစမ်းပါဟဲ့နေရလေငါဒီနေရာလေးရောက်ရင်မမအရန်တတိယလို့ပါအော်ယတိရေနင်းရလဲဟိုတတိယနေရတာပေါ့ဒါပေမဲ့အခုငါတို့တငယ်ချင်းချင်းတွားနေချိန်မှာနင်းပြောပြောပါပေါ့နင်းရတယ်နော်ခမေးရလိုက်ဟာနော်ဟေးငါတို့ရောပြောပြောငါတို့ပြောပြအေးဟဲ့လောလောဟာဘာဖြစ်တာလဲနင်းရတော့ဦးမအကားမဖြစ်တော့လဲဆက်ရရတော့လေအာနင်းရလဲလုံးမအောင်လည်းစူးစမ်းကြည့်ပါဦးလုံးကြည့်ပါဦးလုံးကြည့်ပါဦးနင်းရတော့ဦးမအော်တော့ဒီပါနေရာလေးမဟုတ်ပါညောင်မင်းညာကြီးထွက်ပြီးလမ်းရှောင်ရှောက်ကြည့်ပါကျွန်တော်ကားနိုင်လာအောင်မေးအော်အေးအဆလာပြီးရပါမယ်လေးဟဲ့တော့ဒီကဆင်းရအောင်ရှူခင်းနေကြည့်တမို့ရရအောင်နားနားတယ်ပဲမဆိုးဘူးအေးဒီဆင်းလာလာရောလာရဲ့ချင်းအော်မမလေးကလာရောလာတယ်ဒီမင်းဒီဝင်တော့ပဲဟာလေနော်အေးအဲ့ငါအဲ့ဆိုတမို့ရရကြအောင်လေဂျိုင်းလေးရေဒီတော့မိုက်တယ်လို့ရရနော်အေးဟာအမမဆိုလို့ရှိရင်လည်းငါလေခုပဲတော့နေဝင်ကြရိုက်ချင်တာဟာမပြီးတော့ဘူးဆိုတော့တရနေဝင်ကြမရိုက်တော့ဘူး။နေရာလဲဟဲ့ဘယ်မှာရိုက်ရိုက်ပါနေဝင်တာနေဝင်တာဟဲ့လေဟဲ့ကားပြတ်သွားလဲဟာဘယ်လိုလုပ်ကြနိုင်လဲ။အဲ့ဒါဆိုရိုက်မယ်လေတော့။ရိုက်ရိုက်မယ်လေ။ဆက်လာလေးနေတော့။အေးပါရိုက်ပါမယ်။ရိုက်ပြီနော်။အေး။ရိုက်မယ်။ရိုက်။ဟဲ့ရှတိပြုံးသားလေဟာနေရလဲ။ကိုမိမကလည်းတပုံသွားရတာကြားလိုက်တာနော်အဲ့လေငါတို့အောင်စားပြီးနေဟောကြားအိမ်မပါဟောငါပြောရင်ဆိုမှလာပြီလားအဲ့မလာပါဘူးရေတပုံလေးရလားမိုက်စားပဲဒီလားလာလာလာဟဲ့ဟောချူချူနေလေညီကိုရလို့ရှင်ကြွားရမယ်နော်မြန်မာပြည့်အမိုက်စားလေးလေးလေးဟုတ်တယ်နော်ဟောရေလည်းမိုက်တယ်လေမကြောက်ဟိုမိမကကြာမပဲနဲ့ဒီလိုရောဒီလိုရောချူချူဟောမယ်ရှင်လိုက်တော့ဒီလိုပြီးနေဟောပါအဲ့ဒါလည်းဘာပဲကြည့်စရာလေအဲ့ဒါရေဒီကလည်းငါပြုံးပါဆိုပြုံးမှမပြုံးနဲ့တို့ရေဒီတို့လည်းငါပြုံးပါလို့ဆိုနေမှာပြုံးတာနဲ့လည်းလိုရတော့ဟဲ့ဒီကြားပါရေကြမ်းဒီကြီးတခုလိုပဲပြန်ပြန်ဟဲ့ဘာဖြစ်လို့လဲအေးဟုတ်တယ်ဟာရေဒီပင်ကမာလေးကိုလူပုံကြီးကြားနေရပဲဟဲ့ဟဲ့ဘာကြီးကျင်းနေငါတို့လေတခြားနေရာမှာရိုက်တဲ့နေရာမှာဘာမှမပေါင်းတော့ဟိုကားပြစ်လို့ရိုက်တဲ့နေရာမှာအဲ့လိုရေးကြည့်ပါအေးဟုတ်တယ်ဟဲ့ဘာလို့ငါတို့လည်းကြည့်အောင်မယ်ဒီမှာပြလိုက်ပါไอ้ไอ้ไม่ป่าวเนาะพี่เหรอเฮ้ยโหเฮ้ยไอ้ไอ้อ่ะเบี้ยยิงนะนี่ติงาเลยเบี้ยติมั้ยเนี่ยงารู้ใหญ่กว่าบ้ามาไม่ใช่ป่าวเนาะน่ะมาตรงนี้ถูกซะเลยบาเว้ยพี่ๆดีตับบงเลยงาอยู่ตัวมั้ยงาติ้งท้าเลยมั้ยเนาะကြည့်နာလေဟန်နီလေမမှတ်မိဘူးလားကိုညီမဟန်နီလေမမှတ်မိဘူးလားအာဟန်နီရှုပ်တယ်ဆိုတော့မမှတ်မိဘူးဖြစ်သွားတယ်ငယ်ရုပ်ကငါမနှဲဖမ်းရတယ်နင်တော်ထွားလာတယ်ဒါပုတ်ကိုရဲ့တာမီးယာမနေ့ထရေရောက်နေကြတာအတားရဲ့တမီးယာတားကိုစောင့်နေတာကြားလာနေပြီကိုလေအန်နီနေကောင်းတယ်နော်ကောင်းပါတယ်ကွယ်ဟိုတားကိုတောင်းအန်နီတို့ကစောင့်နေတာပြီးတော့အကူကြီးတခုလဲတောင်းဆရာရှိလို့တားရဲ့ဟုတ်ကဲ့ပြောပါအန်နီဒီလိုတားရဲ့အန်တီတို့ပြင်းဦးလို့မှာမြေခွက်တစ်ခွက်ဝယ်ခြင်းလို့အဲ့ဒီမြေခွက်ကလည်းအရန်လဲတက်နေဈေးကလည်းချိုတယ်ကွအဲ့တော့လေလူချင်းတဲ့လူကအများကြီးဖြစ်နေတာအန်တီတို့မှာကြိုးပြီးဆန်ရိုက်မထားဘူးဆိုရင်တူဦးရောင်းလိုက်ရင်အန်တီတို့မရဘဲနေမှာဆိုလို့အဲ့ဒါလေအန်တီတို့လိုက်ပို့ပေးပါနော်မေကဆိုင်မပြီးသေးဘူးနော်ကိုဟန်နီလည်းပြင်းဦးလို့တစ်ခါမှမရဘူးသိလားပြင်းဦးလို့ရောက်တော့လေဟန်နီကိုပွဲကောက်ရေတကွန်းတို့အမ်ပြီးတော့အမျိုးသားဥယျာဉ်တို့အဲ့ရောက်နေတဲ့ပုံမျိုးရဲချင်လို့ဟိုလိုက်ဖို့ပဲနော်လိုက်ဖို့ပဲနော်အဲပြီးတော့ရှိပါသေးတယ်အာနေပါဦးပိတ်ချင်မြောက်ပိတ်ချင်မြောက်ပိတ်ချင်မြောက်အဲ့လိုက်ဖို့ပဲမထူပါဘူးကိုရတခါမှမရဖို့နေရလိုက်ဖို့ပဲနော်ကိုနော်နော်နော်လိုက်ဖို့လိုက်ဖို့နော်အဲ့ဒီမျိုးကိစ္စဘယ်လိုလောသွားကြတာလဲဒီချင်းပဲသွားလိုက်လေကိုရမင်းလေးမှပူရဲကိုရပြုံးနေရနေလို့လည်းကောင်းနေ
ไอ้มาเอเลเอเลฮันนี่ว่าเลยอ่ะมาช้าไอ้ฉันอ่ะไอ้มาโหกูยินเสียเลยเนาะไอ้มาเป้ไอ้มาเนาะๆอันนี้เนาะๆบ่ได้ตาเยไล่ปู่ไปไล่ป่ะตุ๊กเมียอวี้ยะล่ะตาญิมาลีเซชันน่ะไล่ปู่ไปไล่เนาะฮึตะมีอ่ะเหรอเลยตาอุตวินซุบู่เว้ยติไอ้หลูเว้ยตังเงินเจ้ตะมีเลยอ่ะเลยตาอุยังตันย้อนสินชื่ออ่ะเนาะยะบ่ได้ฮะอ้านามะหลูนี่มาหมกตาแกตาเยไล่ปู่มั้ยสุแล้วเยตั้วชุไล่ตอเนาะมะหมองยินตั้วยะกูเมี่ยนชุเนาะเอ้ที่พ่อจะเปลี่ยนใหญ่นั่นคือเนี่ยอ่ะสิซิริบ้าอยู่เลยดิมาชาติแหละดิมายะตะมี้เลี้ยงอ่ะเหรอนี่หลบดิตะยองอ่ะสิเอาล่ะโอ๊ยดิคุณพ่อแม่พ่อนายEverybody feel it come around with the rhythm it's a sound everybody feel it come around with round with round everybody feel it come around with the rhythm it's a sound everybody get down when we give it to you everybody feel it come around with round with round everybody feel it come around with round with round everybody feel it come around with round with round everybody in the park everybody in the park ตาตาจะมาเปิ้ลครับเนี่ยโหชินน่ะใจเลยอันนี้ขนาดเรายัดไปป่าวอันนี้บาลงมั้ยล่ะโอ้อันนี้อพอทวาจังลูกขนาดเราสร้างไล่ป่าล่ะโหชิมาสายสายนี้ชื่อได้แหละทีโหไม่ผิดพูดทีเนี่ยโหไอ้ลูกนี่สู้อันนี้ยัดถั่วจากูมาตายอันนี้มาโยคะชื่อฮอกเอ๊ะๆเจซูเอ๊ะขนาดทวาไล่มาเนาะก็มาทันซ่องเนี่ยเนาะออกเส้นแล้วช่างมั้ยอันนี้ไล่ปุ๊บเนาะลาบากูเยกุ้ยดิญาลาเลตาเนี่ยอย่างฉินโนก็มาเว้ยเนาะဒီလိုချိန်မှာပြုံးရွှင်နေပါကိုရဲ့ဘယ်လိုလုပ်ပြီးတော့ပြုံးရွှင်နေနိုင်မှာလဲကွာဒီနေရာဘယ်လိုဆုံးမလဲဒုက္ခပါပဲကိုရဲ့မရှိရဲ့လို့ရှာဖွေပြီးလွမ်းနေမယ်စားအနားမှာရှိရဲ့လို့ခယူးဆိုင်လိုက်ပါလားကိုမမေးလို့မရသေးတာကဲပါဒီနာမှာကိုယ်မပြောဘူးဆိုလဲတော့မယ်နော်လာမေးပြီမလားတက်လေတကားဖွင့်ပေးဦးလေတမီးရဲ့မေတကားဖွင့်ခဲ့ရမလားမရလားခုနတမီးပဲပိတ်သွားတာမလားအမေဖွင့်ထားတာပဲဟာတမင်းပိတ်ပါအောင်မရဲ့ကဲအဲ့ဆိုအမြန်ဖွင့Yeah.
မသိနေပါလားဟုတ်ပါတယ်ဆရာကြီးဘယ်တော့မှရောက်လဲဟိုကျမတို့ညပဲရောက်ပါတယ်ဆရာကြီးအကြောင်းကိစ္စတခုတော့ထူပြီးထင်တယ်ဟုတ်ဟုတ်ပါတယ်ဆရာဟုတ်ပါတယ်သမီးအချိုးကြောင်းအောင်လို့ဆရာကြီးရှင်းပြလိုက်ဟုတ်ဟုတ်မင်းညလေသမီးတို့ပြင်လို့ရလားတော့လမ်းမှာအစင်းပြန်နောက်ရှက်ခံရလို့ပါဆရာကြီးမိုင်းတိုင်း26မှာထင်တယ်ဟဲ့ဟုတ်ပါတယ်ဆရာကြီးဟုတ်ပါတယ်အဲ့ဒီနေရာနာမည်ကြီးပဲခီးသွားတွေကိုမြေတန်းနောက်ရှက်ပေးနေတဲ့နေရာပဲဒါနဲ့ဘလို့နှောက်ရတာတော့အခုကအလေးတော်တော်ကြောက်ဖို့ကောင်းမှဆရာကြီးရဲ့ကားပေါ်ထီအောင်ပါလာတာဆရာကြီးရဲ့မင်းညာလေးသမီးကြောက်လုံလို့ဘလို့နေရမှလားမသိဘူးဆရာကြီးရဲ့သမီးတို့ကဲပါဆရာကြီးရဲ့ဟေးအဲ့လောက်တောင်ခြေနေစိုးနေပြီဟုတ်ပါတယ်ဆရာကြီးဒီလောက်တောင်လူတွေကိုနှောက်ရပေးနေမှာတော့မှတ်လောက်သားလောက်ဆုံးမပေးရမှာပေါ့ချစ်စုတင်ပါတယ်ဆရာရဲ့အဲ့ဒါအခုကျွန်တော်တို့မန္တလေးပြန်မှာဆိုတော့အဲ့နာဖြတ်ပြန်မှာလေကျွန်တော်တို့ကြောက်လို့ဆရာကိုလာပြန်တာပါမန္တလေးရောက်တော့လဲဆရာကိုကားစီစဉ်ပေးပါမယ်ဆရာဆရာရဲ့ချစ်ကြောက်ောက်လဲကျမတို့ကတော့ပါမယ်ဆရာရဲ့ကျမတို့ကဲပေါင်းဆရာအေးစိတ်ချစိတ်ချကျုပ်လိုက်ခဲ့ပြီကျုပ်ပါရဲ့သားနဲ့နှောက်ရက်လို့ရတယ်အဲ့ဒီမကောင်းဆိုးကနောင်တရသွားစေရကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါအကောပါဆရာရဲ့ညမှာရှက်ပြီဖက်သမီးအဲ့လိုပြောအောင်လေမန်းလေးမတော်ဘူးပြင်ဦးလွင့်အိမ်ကိုပြန်မယ်ဟုတ်သမီးကလည်းဘလို့ဖြစ်တာလဲမန်းလေးတော်မှာမို့ဆရာတော်ပြလာလေသမီးရဲ့ပြင်ဦးလွင့်အိမ်ကိုပြန်မယ်ပြင်ဦးလွင့်အိမ်ကိုပြန်မယ်ပြင်ဦးလွင့်အိမ်ကိုပြန်မယ်ဆိုလဲပြန်ရမှာပေါ့ဟောရင်ကားပြန်တက်လာပြင်ဦးလွင့်အိမ်ကိုပြန်မယ်ဟုတ်ကဲ့ပါဆရာသမီးဆရာကိုကြည့်စမ်ဒီတော့ ਈ ွက်သေးကိုကြည့်စမ်းဘာမြင်ရလဲလို့
这怎么都能录不下来？哭回来了，刘东。我听到。马给啥来着？怎么要这样呢？来呀呀！我问查到没？马叫来闹事来了，怎么啊？哥，你老真老啊！爸嘞，你咩单路真路了？大叔爸路真阿东？怎么路？他没你阿哥，他比你死嘞。就带土匪哥跑到前楼啊！我的，嘿，我的大大不走了，不走了，帮我别了，帮我别了，我的，嘿哥，把门开开，走，那不，彪三，哎，叫你彪三，怎么，毛小红色的？妈呀！哪里妈？怎么是我杀给你？你要要哪里？妈路地的路呗，天麻呗，哎呦，啊别先不来着，啊啊，啊别先不来着，搞你路没样的，要不然你跟着他去，跟着他去，快快，咋整？
ဒီဖုံးလေးကအတန်ကိုတက်တည်လှုပ်ပြီးတော့ရဲစခန်းမှာတိုင်ချက်ဖွင့်တရက်ခန့်ကိုဖမ်းခိုင်းရင်မကောင်းလားတန်တက်တည်ဆိုတော့တိတ်မခိုင်းလောက်ပြီးတော့ဘယ်သူဘဝဆိုတော့တရားတည်တာမဟုတ်ဒီတဲ့ခိုင်းလောက်တက်တည်ချောင်းရှာအစရကိုတန်တရားရှိဝရီကိုဖုန်းဆက်တဲ့အချိန်မှာသူဒဏ်ရာပြည့်ပြည့်ထန်ထန်မရသေးဘူးကိုအဲ့ဒီညာရောက်တော့ဒဏ်ရာလေးနဲ့ဆုံးနေပြီပြီးတော့ပစ္စည်းတွေငွေတွေလည်းပျောက်နေတယ်။ဒါသိကြရတယ်ကွာ။ပစ္စည်းတွေလူချင်းတို့လူတက်သွားတယ်ဆို။ကိုတော့ကိုတန်နေရတယ်ပို့ပြီးခိုင်လုံသွားတာ။ဖြစ်နိုင်တယ်။မမရှရီအိမ်ပတ်ထဲဟိုလေခဏခဏလာတယ်။သူ့လာတိုင်းလေရှရီကိုတခုခုပြောချင်နေတကူပဲ။သူဘာပြောချင်နေဆိုတော့ရှရီမသိဘူး။အာ။ကျမတခုပြစရာရှိတယ်။အဲ့ဒီတဲ့ပေါ်မှာမမကားမောက်ပြီးဆုံးသွားတဲ့နေရာမှာရိုက်ထားတာ။ရီဘီမာရီနဲ့ကိုလုံးကိုရောအရက်ကိုတူတဲ့အရေးတခုတွေ့လာအဲ့ဒါမမဝရီမဖြစ်နိုင်ဘူးလားဖြစ်နိုင်တာပါမျိုးလည်းမထားရဘူးဖြစ်တတ်တယ်ဘာပဲဖြစ်ဖြစ်ကိုတို့ကအမှန်တရားနဲ့နှီးစက်ဆုံးပြောင်းချိုးစားမယ်ဘဲသူဘဝဆိုတာလက်စုပ်လက်ကံပြနိုင်တယ်တရခံမိအောင်ဖမ်းမယ်အကူကြီးတခုခုလုံးခဲ့ရှရီကိုပြောပါရှရီကူညီဖို့အစဉ်နဲ့ပါပဲနော်ချစ်တော်တက်လိုက်တာမကြီးဘာလိုက်တာလားကဲနောက်တစ်ခုအဲကြိုက်တယ်အဲ့ဒါကြီးကြိုက်တယ်ဒီလက်ကကိုဒီလိုဝေးရမလားဟိုလိုဝေးရမလားဩနောက်ဆုံးကြတော့ဒီလိုဟိုးကဲလာသွားပြီဟဲ့ဟာဟဲ့ဟောက်တာဟောက်တာဟောက်တာไปแล้วไปแล้วไปแล้วไอ้กอไอ้กอผมไม่มาแล้วกูซวยเนี่ยเฮ้ยเฮ้ยกอมาเนี่ยกูมาลุกแล้วเนี่ยเฮ้ยงาเม็งมาเล็กกูซวยด่าหลูมิมาอายุชิบันช่างมาเปียงเนี่ยโอเคแต่งาโบว่าไปดิสิมาดิโอ้กูไม่มามาป้อมาป้าหน่อยกว่าดิกอลาพี่แล้วมาตอมตะยะเลยล่ะกอยีเล่ไอ้กอไถ่แท้ต่อมาโอเคโอเคแกบลาจาเลยยีเล่ไวน์ดรอปมาชิมไปได้เลยครับยีเล่ต้องมาเฮ้ยตะโกยอ่ะเร็วๆๆไปโคเลยเร็วๆดิสิกว่าเอาไปเร็วๆ我多了，呀！大哥呀，呀，你好，呀！哎，我没得事，哎，我没得事，哎，大哥。哎，刘啊，第一下子问刘叔生意嘛，我包个月。你们干的嘛过？没米了。就让兄弟沿路下雨，多大的船来了？刚才把我对象们没米来了。လူကမှတ်မိလိုက်လားတိတ်မှတ်မိတော့ဗျာကားနံပါတ်ကိုတော့ကျွန်တော်မှတ်မိဘူးတောင်းနေ ਉ အဲ့ပေါ်ဝင်နေတဲ့လူမှတ်မိနိုင်တယ်ကျွန်တော်တို့လည်းအဲ့ဒီအခင်းပြတဲ့နေရာကပေါ်ဝင်ချင်တဲ့လူတွေကိုမင်းမြန်းကြည့်တဲ့အခါကျတော့ဝရုံးသုံးကားနဲ့ကားနံပါတ်ကိုမှတ်မိလိုက်ကြဘူးဗျာဒါပေမဲ့မပူပါနဲ့ကျွန်တော်တို့မကြင်ဖတ်မိအောင်စူးစမ်းယူရမယ်ဒါနဲ့ခမည်းအမျိုးသမီးပစ္စည်းတွေဆိုတာရောတေချာရဲ့လားပစ္စည်းတခုချင်းတွေ့ရင်တော့မှတ်မိချင်မှာပါ
ုကတစုတဝဲတွေ့ရဲဆိုတော့အဲ့ဒီဆွဲကြိုးအဲ့ဒီလက်ကောက်အဲ့ဒီလက်ဆွဲအဲ့ဒီငကတ်ကျွန်တော်မိမကျွန်တော်ကိုဆင်ပေးထားတာဗျာထေချာတယ်ကျွန်တော်တို့လည်းအဝင်ထွက်ဂိတ်တွေကိုအကြောင်းကြားထားယူပါပြီသူတို့ဘလို့မှပြေးမလို့ပါဘူးမကြခင်ဖမ်းယူမှာပါမကူပါနဲ့တကယ်ကျင်းသားထက်လို့မူးရရောင်းရဲ့ဖမ်းမိအောင်တဲ့သက်32နှစ်ဘုံရောကြောက်ထုစကံပြုံးလည်မှာမန္တလေးစေအောင်ဟုတ်တယ်နော်ဟုတ်ပါဆရာဆရာစိတ်နေဒီမှာတက်မှတ်တယ်ဘယ်ဆရာတို့ပြခဲ့လို့ဒီနာရေးပေါ်တက်ဘူးနောက်တင်လိုက်ရကျွန်တော်ရန်တော်ရေလို့ဟိုတော်စီအောင်ပို့ရပါဗျာကာစီကာစီအမေမဝေးပါဗျာမင်းမဝေးပါနဲ့ကျွန်တော်ရန်နာနေလို့ပါဗျာရောက်ပြီကားစက္ကနာလေးဖောက်သွားလို့ခဏလေးနော်ခဏလေးပြင်းနေပြီထပ်ပဲနေရတယ်မိုင်းနိုင်26你在这没事没事干啥妈今天我把这么多人没事妈妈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 好了，不许搞，不许。
ये ये चुनो तो नहीं मैं मैं ये लोग लोग कहीं मत आ रहे हैं ना नहीं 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 हम भी इधर आएंगे इसे तो हम रूप ही लाएंगे हमें सर ओ चलो चलो इसे हम रूप वाले से हैं चलो बांग बांग เบรอมวยมาเลยดิเดเวรมวยเมเด้กูอ่ะดิตรอซอนตอมเมียคิงกะเรกะดีเท่อ่ะคลีอ่ะเมนคลีสุดาเตชาตั่วปี้ดาบาโลเลยสุดอกูเมนมากะอละปะยังกูจ่ายกูถွယ်ชิเสียกาวเนตะมีลีเตียมวยไปอ่ะมาเนาะญาติมากูถွယ်ตะมีเมนคลีมวยไปอ่ะยังเปียวเลยกูเนาะอะชินโนไม่ซ้อหรอก ပြောင်ညီမတို့လည်းအရင်တက်ပို့ပြီးချက်မယ်နော်ဟုတ်ပါပြီဟုတ်ပါပြီဟယ်လိုโอเคကျွန်တော်တို့ပြင်းဦးရွေမြို့နယ်အုံကျော်ကြောက်ထုစကားပါပေါင်ကိုင်းမှာဟိုကျွန်တော်တို့အုံကျော်စကားမှာပြစ်ဒဏ်ကြာခံနေတဲ့ထက်လူဆိုတဲ့ညီတယောက်များရှိပါသလား ရှိပါတယ်ခင်ဗျာဘာမှမဖြစ်လို့လည်းမသိဘူးဒီလိုကလုံခဲ့တဲ့နှစ်ကအချင်းသားထက်လူကအစာရင်သွေးကြောပေါက်တဲ့ယောဂဖြစ်ပါတယ်အဲ့ဒါနဲ့ကျွန်တော်တို့ထောင်ဆေးယူရတဲ့တစ်ဆင့်ဂျီဦးမေဆေးယူပို့ပြီးကုသကြည့်ပါတယ်အဲ့မှာခွဲဆေးကုသဖို့လိုအပ်တယ်ဆိုလို့ကျွန်တော်တို့ကမန္တလေးဆေးယူထပ်ဖို့ကြိုးစားခဲ့ပါတယ်ဒါပေမဲ့ဟိုလမ်းမှာပဲခြေနေရသုံးသွားခဲ့ပါတယ်အဲ့တော့ ตู้ตะจูบอวดด้วยกูอองไข่ก็เล่มัดทูบีอดีปิวไปหลูบาระดามาเราตะจูลุยามาบาเอ้อเราจะเอาจีนอุเลโอซีโอตั้วเก็บบาลุเราอจ้องจ่าบาโอเคๆๆโอกูบาผิดตาเลยนี่ลิส่งตั้วบีฮะบาผิดโลเล อสายตุยโจปอดตาแม่มากูเปียงลิงกูไม่ผิดไม่ตั้วเหมือนญาติมาเลยดีตะบัดတွင်ကလေးမွေးมาလေกูติပါလေညီလေးကိစ္စပြီးတာနဲ့ကိုအမြဆုံးပြန်လာခဲ့မယ်ဟိုတီကြားထဲမှာအရေးကြီးကိစ္စရှိရင်ကိုစီကိုအချိန်မီးဖုံးစေအကိုဆွတ်ဆွတ်ပြန်လာခဲ့နော်ကိုမရှိညီမအားငယ်တဲ့ကို စိတ်ချပါမိမသာဖုံးစက်လေဘယ်အချိန်မဲဖြစ်ဖြစ်ကိုမရောက်ရောက်အောင်ပြန်လာခဲ့မယ်နော်
ုတ်ပါတယ်ဒါကျွန်တော်ညီလေးပါဒီဟာတောင်းရှိတဲ့အတိုင်းဆက်လုပ်ကြပါဗျာညီလေးကိုတချို့ဖို့အတွက်ကျွန်တော်လက်မှတ်ထိုးပေးပါမယ်ကျွန်တော်အကြောင်းကြားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟယ်လိုမင်းရှိပါကျင်းစင်းလာခဲ့ပါเนาะနော်အကိုထားပဲเนาhello ဝရီနဲ့သမီးလေးကမောက်တဲ့26မိုင်ကိုအမြန်ဆုံးလာခဲ့ပါ hello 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 ဒါဝရီအတာဘလို့ဖြစ်တာလဲဘာဖြစ်တာလဲကွာ ဘာဖြစ်တာလဲကွာ你你得逼逼你应该那么大呢喏不然呢得吗
ni mo sa ni ra cha bi ku lo ni shao la bi ma ho la ni nga na ma la ne no ka te ba ah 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 yu de ma ka te ra cha ni ma te de u la ni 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 te lai啊啊 get out of here 跟我爹嘛弄下你咯哦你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 哦
ကဲတော့ပါ哦ဒီတခါနေကျွန်တော်တရေမှာနှောက်ရှက်နေလို့ကျွန်တော်တရေမှာနှောက်ရှက်နေလို့မလာနဲ့တော့မလာနဲ့တော့မလာနဲ့တော့တရေမှာမလုံးနဲ့တော့မလုံးနဲ့တော့ကျင်းနော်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 怎么认识阿姐？阿姐那么厉害，我你漏嘞，我你们漏嘞，当然要有没就有嘛嘞，我你嘞，再笑了吧？笑呢？这话呢都没聊在哪里的？陆小毛怎么那么阿姐那么认识我？喂，喂，够够，你咋漏的呀？阿舅把我提漏的骗嘞，这么麻姐嘛嘞？有了，你怎样嘞？你今天怎样嘞？怎样嘞？怎样？我的，我的，慢点，慢点，我，慢不着了。是侬啊，是我，我提前忙表了，我明天我回家。忙事搞，我明天了。我哩不要忙了，我哭嘞，忙不了，我哩哪趟没了，我哩忙着嘞，我这个大米啊，毛肉面好味的，可吗？大舅可能就是阿斌，二妈，我今天的米里能搞个馍也不好笑吗？那咕噜搞木的，他不要你了。你都不往我们弄来的，那么恨他呢？都困了不要。都困了，回来吧。底下屋里啊，都别别累了。都熬过多啊，都心蛮累了。睡下来吧。好了，哪趟了？
ူမှတော့တော့ပေါ့ကျွန်တော်ပြောတော့ပေါ့ဟုတ်ချစ်မောင်ပြောတော့မှတော့ပေါ့ဟမ်ကိုနေတို့လေကျမကဘာလို့ဖတ်ထားလဲဟုတ်ကိုနေတို့လေကဒီဘလို့လို့ရောက်လာလဲကျမတို့ဘာဖြစ်ကုန်မှာလဲတော့ဘာလို့လဲတူတော့ဘာလို့လဲဝတ်ဒီကိုတတ်တယ်လူတတ်တာမှာကဘယ်စားမှာကွာပြေဆာရဖေရဖေရပြေဖေရနေဖေရနေဖေရနေကျွန်တော်ကိုနေတူလေကျမတို့ဘယ်လိုလုပ်မလဲ။ဟိုထပ်ပြေးသွားပြီ။ဘာမှစိတ်မဝင်ပါနဲ့။သူ့ကိုကျွန်တော်တပ်ပုံလိုက်တာ။ပြီးတော့မျက်မျက်သက်သက်ရှိနေတယ်။ဘာမှလည်းသူကဒါခိုင်လို့လည်းတတ်တယ်။ဘာမှတတ်နိုင်တော့ဘူးမလား။ဒီစောက်ခဲ့တဲ့မောင်နှုတ်မိသားစုဘဝလေးမမြင်ရတဲ့ကံကြမ္မာမုန်တိုင်းတစ်ခုရဲ့ရရဆက်ဆက်တိုက်ခိုက်မှုကြောင့်အခုတော့ပြိုကွဲပျက်စီးခံရပါပြီဘယ်လိုလဲမောင်ရင်ထဲမှာဝရီနဲ့သမီးလေးရဲ့နေအောင်
ဘယ်သူ့မှာဘယ်လိုနည်းနဲ့မှအစားထိုးပေးလို့မရဘူးဝရီရဲ့ညီမလေးရတိကိုတော့မောင်ရဲ့ညီမလေးအရင်တယောက်လို့ဆောင်ရှောက်ပေးပါမယ်ဝရီနဲ့တမီးလေးကမောင်ရဲ့ဘဝမောင်ရဲ့အသက်ပါတက်ရှင်တယောက်တည်းကြံခဲ့ပေမဲ့မောင်ရဲ့စိတ်ဝိညာဉ်တွေမောင်မိသားစုနဲ့အတူပါသွားခဲ့ပါပြီ။မောင်တိတ်ချရတဲ့ဝရီနဲ့သမီးလေးဘဝစတိုင်းမှာဒီလိုအဖြစ်ဆိုးလို့တဲ့မကြုံတွေ့ရပါစေနဲ့။ဘဝကကောင်းပြီ။ကောင်းရမောင်ရဘဘောအမြန်ဆုံးပြုရှိနိုင်ပါစေ။မောင်ဆုတောင်းပေးလိုက်ပါဝရီနဲ့သမီးလေးဆုံးသွားတဲ့ဒီနေရာလေးမှာမောင်ကကုသကောင်းတွေလှုပ်ပေးနေပါတယ်။ဒီနေရာလေးမှာရှိကြတဲ့မကျွတ်မလွတ်သေးတဲ့ပရလောကသားတွေအားလုံးလဲဝရီတို့တာမီးနှစ်ယောက်နဲ့အတူတူမောင်ကပြုလုပ်ပေးနေတဲ့ကုသကောင်းမှုတွေအများရကြပြီ။လူရကြွရပုံပေါ်အောင်အမြန်ဆုံးကူးပြောင်းရောက်ရှိနိုင်ရပါစေ။ထပ်ပြီးဆုတောင်းပေးလိုက်ပါတယ်ဝရီ။ဝရီနဲ့အတူအားလုံးအများရကြပြီ။သာဓုခွန်နိုင်ကြပါစေ Thank you.